ချမတခါမှအကြောင်းမပြတ်ဘူးပါဘူး။ကိုဝင်ဆောင်ချိန်မှာလည်းဖိုက်ကြောပြတ်တာမျိုးဖြစ်ချင်ဘူး။ချမအချစ်ဆုံးတငယ်ချင်းနဲ့အမကချမတစ်ထက်နှစ်စောပြီးကလေးရကြတာလေ။သူတို့ကဘာဝါးသုံးဖို့ပြောတယ်။ဒါကြောင့်ချမသုံးနေတာပေါ့။အဲ့ဆင်းမတော့ပါဘူးယမေကအစကင်ကဲငငယ်လေးလောက်တာဆိုတော့လေဟိုဖီဖီရောမေမေရောအဲ့လောက်မဖြူပဲမေမေရောငငယ်လေးကယမေရောစကင်ကဲလေးကြီးဆိုင်ပေးတယ်ကြီးလာတော့လေကိုကအချင်းဖြစ်ပြီးရောလို့လိုရှင်လိမ့်တာရေပုံမှန်တောက်တာရေဒီရေပူလေးပြောလို့ချင်းဆမ်းဝင်နေတာယမေငငယ်လေးကအချင်းဖြစ်နေမှန်တော့လူတွေကငငယ်လေးကအသားဖြူကြပါတယ်ကြီးလာမှဒီနေရောက်တန်းနေပါလေကြောင့်သာအဓိကကတော့ဒီနေနေအချင်းကိုကဝယ်ရမှာပေါ့နော်ဆမ်းဝင်နေဝယ်မေရောပြောချင်းတယ်ဒီအများကြီးတောက်တာနဲ့ပါတယ်အဲ့ဒါတွေကသားရီဖြူပြီးတော့ဘူးလာတယ်အဓိကဘူးဆိုင်ဖို့ပါပဲဘူးဆိုင်လို့ရှိရင်လာလာမှာပါသေးရပါကိုယ်ကိုယ်ဆောင်လို့ပါအတန်းမဲမှာအရင်ကြောက်တယ်ဟိုဘီချ်တွေပါသွားလို့ရှိရင်ဆန်းခွေပေါ်နေအဲ့လိုနိုင်ဝတ်တခါလေးလိမ့်နေအတန်းမဲမှာကြောက်တယ်ယမေကစိုက်ကိုဖြစ်နေအဲဒီထက်တော့မဖြူစင်တော့ဒီထက်တော့မဖြူစင်တော့ဒိုင်းလေးပဲသဘောကြအရင်ဖြူတယ်ထဲမှာတော့မပါပါဘူးယမေကဒါလူတွေကထင်လို့ပါရင်ဖြူတယ်ထဲမှာလည်းမပါဘူးဒီတိုင်းလေးပဲသဘောကြပါတယ်အရင်ညိုတာလည်းမကြိုက်ဘူးပေါ့နော်တခါလေခရီးပါသွားညိုရတယ်ရှိရဲ့ပြန်ပြီးကြိုးဆိုင်လိုက်ရပြတ်ချူလာဘူးဘူးကရွယ်ပါဒါကိုရဲ့ try ကိုတစ်ခါပြန်ပို့မယ်နော်ခင်ဗျားရဲ့ YouTube မှာကွာဘာမှတော့မဝေဖန်စင်ပါဘူးဒါလည်းပဲဖြစ်တယ်ပတ်စံတက်နိုင်လို့လောက်တာပဲလေကိုလှမယ်ထင်ကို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 ဖြစ်တဲ့ရှိမယ်ကိုကိုလှမယ်ထင်လို့ရှိရင်တော့ဒါယမေကတော့လောက်ပါကို try ပြန်ပို့မယ်ယမေကတော့အပ်ပါခွဲစိတ်ကုတော်မှုအကိုကကြောက်လို့မကြောက်ရင်လောက်ချင်တယ်ကိုကနှခမ်းယမေလောက်ချင်တာတခုရှိရယမေကနှခမ်းပါတယ်ဆီလီကွန်ထည့်တာပဲဖြစ်ဖြစ်အဲ့လိုမျိုးလှုပ်ချင်တာရှင်တယ်မဲ့ကိုကကြောက်တယ်ကြောက်တယ်အဲ့ဆိုလို့ရှင်ကြောက်တော့လေနှခမ်းကိုအဲ့လိုဆီလီကွန်ထိုးထည့်လိုက်မှတွေးနေတာမှကြောက်တယ်အဲ့တော့မလှုပ်ဖြစ်ဘူးလှုပ်တဲ့လူတွေကိုလည်းယမေကတော်တော်တတ်သိရှိရလို့လည်းမမြင်နဲ့ဘာဖြစ်ဖြစ်ပဲဒါကိုကကိုလှဖို့လှုပ်တာပဲလေယမေကတော့အားပေးပါတယ်အခုခင်မှာအခုခင်မှာသူပဲလှုပ်နေကြတာပဲနော်ဟုတ်ကဲ့ယမီရဲ့ဒီအနုပညာလှောင်မှုတွေဒီစတိုင်းနဲ့မှာပေါ့နော်ယမီရဲ့ movie လေးတွေ့မှုရှိလာတယ်။အဲယမီရဲ့ remind လောက်တာပါတကယ်တော့အားလို့ရှိရင် check လုပ်ပြီးကြည့်ပေးကြပါဦး။